င်္ဂလာပွဲကိုချက်ချင်းကျင်းပရင်လည်းကျင်းပသွားနိုင်နေဆိုရဲအောင်ရဲလင်းပရိသတ်များလုံးပဲမင်္ဂလာပါရှင်မင်္ဂလိရီရဲ့တဲတဲလို့အားပေးခံရတဲ့ဟေဝရန်ကတော့လက်ထပ်သွားပြီဖြစ်ပြီးအောင်ရဲလင်းကတော့လူပြိုကြီးအဖြစ်ဆက်လက်ထိန်းသိမ်းထားပါသေးတယ်အောင်ရဲလင်းကလည်းချက်သူရှိပြီးသားဖြစ်တာကြောင့်သူလည်းလက်ထပ်တော့မှလာလို့တည်ကျင်ကြပါတယ်အောင်ရဲလင်းကအနာဂတ်အတွက်ပလန်တွေရှိပြီးမင်္ဂလာဆောင်ရင်လည်းကောက်ခငင်ကချက်ချင်းလှုပ်ဖြစ်သွားနိုင်တယ်လို့ဆိုပါတယ်နာမည်ကြီးမင်းသားတွေကတယောက်ပြီးတယောက်လက်ထပ်သွားလို့အောင်ရင်လည်းမကြခင်မှာသူ့ရဲ့မင်္ဂလာပွဲကိုကြိုတင်ပြီးစိတ်ကူးရင်းနေပါပြီ။ပကာသနာတွေကိုသဘောမကျတဲ့အောင်ရင်လင်းကတော့သူလက်ထပ်မယ်ဆိုရင်ထိုင်းမင်းသမီးဒါဗီခါလိုရိုးရှင်းတဲ့ပွဲကိုပို့ပြီးသဘောကျပါတယ်။ချန်ဝမ်ကျဲကြီးထဲမှာတည်တဲ့အဆန်းဆန်းလက်ထပ်ရတာကလည်းကောင်းတာကြောင့်အောင်ရင်လင်းကဒါဗီခါရဲ့မင်္ဂလာပွဲပုံစံကိုစိတ်ကူးထားပါတယ်။ချန်ဝမ်ထဲမှာလက်ထပ်ရတဲ့ပုံစံကလွတ်လပ်ပြီးတဏီကုံပျော်ရွှင်ကြမယ်လို့အောင်ရင်လင်းကစိတ်ကူးတဲ့ကလက်ထပ်ပွဲပုံစံကိုပြပြလိုက်ပါတယ်။အောင်ရင်လင်းကတကယ်လက်ထပ်သွားရင်တော့မင်္ဂလိပရိသတ်တွေကခန်းစားနေရတော့မှာပါ။အောင်ရဲလင်းနဲ့ဟေဝရန်ကတခိထဲမှာနာမည်ကြီးလာတဲ့မင်းသားတွေဖြစ်ပြီးအချင်းချင်းကလည်းယဉ်နေကြပါတယ်။ဒါကြောင့်အောင်ရဲလင်းကဟေဝရန်ရဲ့မင်္ဂလာပွဲမှာပန်းကျဲပေးပြီးဂုဏ်ပြုပေးခဲ့ပါတယ်။လက်ထပ်သွားတဲ့ဟေဝရန်အတွက်လည်းအယံဝမ်းသာနေပြီးအလုပ်တွေမအားတဲ့ကြားတဲ့ကနေမင်္ဂလာပန်းကျဲပေးခဲ့တာဖြစ်ပါတယ်။နာမည်ကြီးမင်းသားဖြစ်ပြီးမဲ့လည်းမမာနာတွေလည်းမထားတတ်သလိုတငယ်ချင်းအတွက်လည်းဂုဏ်ယူနေတာဖြစ်ပါတယ်။အောင်ရဲလင်းရဲ့ပွဲအတွက်လည်းပရိသတ်တွေကစိတ်ဝင်စားနေကြပြီးသူကတော့ချက်ချင်းကောက်ခငင်ကလက်ထပ်သွားနိုင်ကြောင်းပြောပြထားပါတယ်။အောင်ရဲလင်းရဲ့ချက်သူကတော့အနုပညာလောကတွေကမဟုတ်ပေမဲ့လည်းအောင်ရဲလင်းအပေါ်မှာနားလည်မှုအပြည့်ပေးနိုင်တဲ့သူပါ။နာမည်ကြီးမင်းသားရဲ့ဤစားဆိုပြီးဂုံလဲမမောက်တလို့ရက်ကူကြီးလောက်တာတွေကိုလည်းသဘောထားကြည့်ပေးတဲ့သူပါ။အတိုင်းဝိုင်းကြီးကနေစင်တက်လာတဲ့မိန်းကလေးကိုအောင်ရဲလင်းကချက်သူအဖြစ်တော်ထားရပြီးဒီမိန်းကလေးကိုပဲအောင်ရဲလင်းကအများနဲ့မိတ်ဆက်ပေးပူတာပါ။ဖွေးဖွေးနဲ့နန်းစုဦးတို့လိုနာမည်ကြီးမင်းသမီးတွေနဲ့တွေ့ခဲ့တာတော့ပရိသတ်တွေနဲ့မိမဆက်ပေးခဲ့ပြီးမြဲလဲလက်ရှိချစ်သူလေးကိုတော့လက်ထပ်ဖို့အထီးပါရည်ရွယ်ထားပါတယ်။လူပြိုကြီးအဖြစ်အသက်38နှစ်အထိနေလာတဲ့အောင်ရဲလင်းကိုလက်ထပ်စီခြင်းမိလားဆိုတာကွန်မန့်မှာပြောပြပေးခဲ့ကြပါအောင်ရှင်။